che poi stava a Roma piano. Se le go bulai tao ni de jo happy body e ya jo le chi ba no game ja go dao le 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 la ba le o ba to le o ba le o phit dai ba no ya ga go go ya ga le a si lo da oi oi ke o ba sai ya o ba le o ba me sai de le nga me dai da bwa ye a mu lo pyo da nga sia ya re de ayo pa ba in sit dai pa dan a ji in sit ba ni a yo sin ne ya de yo de ma mo le de ba du la o ba ba pya tu me no na ba me tisa kha da ba mi me nai me bo ya me tisa kha ဟုတ်တယ်သူရတာထက်တာကတည်းကမင်းမင်းရတဲ့ရတာဒီဘက်လက်အနိုင်မြေပဒံနာမချင်းတက်အော်ပါကပ်စပ်ပေးပါဗျာနော်တက်အော်ပါဗျာလောအော်မတူပါပဲဗျာအော်ပါအထမရခိုင်းဟုတ်တယ်တက်ရုပ်လက်ကျွန်တော်တို့နီးပြဖောက်ဆိုင်ကြတော့ကုတီရဆိုးဖြစ်ပါတယ်ဗျာနော်တာဖူဖူလေးနဲ့ညွှကြောလေးไอ้ที่ตีนี่แหละเนาะมาเปบ่าวเนี่ยไอ้ตื้อได้เนี่ยเนี่ยเอาชื่อได้ตัวไม่ตื้อเลยไอ้ตัวนั้นก็ออกจากเราปอกๆมาโคตรตายแล้วเอาลุ้มๆเนี่ยตอนไม่ชุบเนี่ยจิตจ่อจ่นนี่ได้ใช่ป่ะเนาะติ๊ดแม่เล่ออ๋อป่ะเนาะซาเปจิงเล่ออ๋อป่ะยาดีป่ะเล่ออ๋อมาดูป่ะเว้ยครับมันคิดได้จนเนาะก็มาเลยโอเคเมนูตะแบซ่าอย่างเนาะ79 79ชื่อดีล่ะลูกเสียมาดิวะโคตันจาตะบลุตึกวะกะล่ะเมียหลุดอ่ะเมียหลุดอ่ะพี่บ่ว่าอ่ะเหรอตะคายจ้ะอือยูดาเว้ยเนาะงาละไม่ใช่เนาะชงน่ะเนาะตะตองน่ะไม่ใช่งาละพี่อั้นมั้ยหละงาสุดเอาไปได้ไม่รู้ไม่รู้จะมาอู้ป่ะตะกะแจ๊ดดิเสียอายแกมาก็တော့1แล่บ่เนาะ1แล่บ่ပတန်နဲ့ဒီရေဘူကတော့တမတ်စတဲ့ရရှိပါပြီဗျ1လက်ပါတဲ့ရောပြီးပတန်နဲ့ဒီပြေလားပေါ့ဟာဒီဝေးပြီးတော့ခဏပဲပွဲရှိရနော်ခဏပဲဘိုးကြီးနဲ့ခေကြီးနဲ့ရေဘူနဲ့လလွားနဲ့ပါကြောက်ပါဦးဟေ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 းတို့ဒီအလားလာပြီဟေးเตยเอ้ามาเตยวันละบาวันละบาบาเนี่ยนี่จะกล้าပြောเลยเนี่ยပြောเลยงาเสียอ่ะโมกลาตู่สิครับอเมริกันเมียวยปะตะก็บอกไม่พูดแล้วละก็ไปเลยอ่ะหมดล่ะชิโน่จีบอ๋อ1ละบาไม่จ่ายดิจ่ายเลยตัวเองวยแล้วอ๋อวยแล้วตัวเองจ่ายเลยออกไปได้ดีกว่าอีกยายจะไม่ได้จ่ายเลยไม่ได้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 อ๋อละยาลีบอเอาทุ่มมาแล้วกวยเนี่ยแล้วนี่กวยเนี่ยไม่ลาดูเห็นใช่เลยคนนี้คนน่ะไปด้วยกันดีกว่าดูแล้วดูเอเซียสิမင်းမလုံနဲ့အဲ့တော့နေဒီ1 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 1
Thank you.
回来一遍。那没有多少了？谁多少回来？那个王大宝。不是金花了呢？你看，你不是三百五十个吗？喏，那个王大宝呗。喂光的没朋友了，哎，都让你琢磨了，没走没走。好的呀，好。阿西，喂没？老板，那老板忙哪地方？有些要叫我的吗？没来了，光的在吗？你把我吃不了你呀！我来问你问你了。没看到没有，没看到，还问那个，完蛋了！我找了，我干部不找了，我。好蛋！还问那个？你看，一直在干嘛？看你要找湖北来嘛，晓得吗？确定出来。不得，不得，赶紧也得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 来。不
ပါကဲပတဲ့မြူးမလိုက်နိုင်မှာအဲကိုင်းထဲမှာ၅ဘက်လောက်ပေးပြီးတော့လှိမ့်မှာရအောင်တော့ဖေမရတဲ့မျိုးမျိုးကြော်နော်ငါဝင်ခိုင်းအောင်နိုင်တယ်အဲ့ဒီပွဲတည်းလုံးဝရဆန်ကိုရှိသလားလုံးကိုမကာရော3 over အော်ဒါဒီမှာဟိုကျွန်တော်တို့ဒါကြောင့်အမြင်ပြတော့နော်ရက်ရက်ဆက်မရှိရထိုင်ပါထိုင်ပါဟမ်ဆက်ချတော့ယူပေးမှာပေါ့အလီယူပေးမှာဒါဆက်ချရရပါလိမ့်မယ်နော်ဟယ်လိုဟယ်ပါဘူး讲没没有你切表不会来吧别那个破土地吧喏地下咯弄下来吧那里面地下过就是没地干刚才妈不喏怕过在地下那时候干嘛碰着那过用下来喏没地干嘛没地干嘛喏ဟမ်ခေါ်လို့ပေးတယ်ဒီလေတတိယလုံးလုံးအားလုံးမင်းဝဲကာကဟိုးအဖြစ်သွားပြန်ရောခေါ်လို့ပေးလားခေါ်လို့ပေးနေရခေါ်လို့ပေးရလားခေါ်လို့ပေးနေရောပြောစမ်းနေတော့အာကျွန်တော်ဆရာမဟုတ်ကျွန်တော်သာပြောရလေဆရာကဆရာဘယ်လိုမလဲခေါ်လို့ပေးရလားငါလည်းယူပါဟမ်မဆဲဘူးတော့မဆဲဘူးအာကျေးဇူးပြောစမ်းဟုတ်ကဲ့ဆရာဟုတ်ကဲ့ဘာမဟုတ်ဒီတင်းမရှိရငါဆရာတဲ့ငါတူဝမ်းချောင်းတက်ဘလူဟိုးရာဒီဝေးအစဲကြောက်ကဘောဒီရက်ဆက်တယ်နော်နာကျင်ကြီးအဲ့ဘာလဲမရတော့ဘူးဘောဒီနှစ်ဖက်လုံးဆက်ချောက်တယ်ဟုတ်တယ်လို့အဲ့မင်းလေးမလာဟုတ်တယ်ဟုတ်တယ်မင်းလေးမမလားအဲ့မှာကျွန်တော်ဘောဒီရောအစီအဝါချားဟွာကြီးအဲ့ဆောင်တော့ချားလို့လေအဲ့အစီပြပြီးလားလေဟာနေပါဟုတ်တယ်ပါလားအားလုံးရှိရအောင်ဟဲ့ခဲ့5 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 5ဟဲ့အမေကျတယ်ဟာလာဟိုလာဟိုလာမိရလာမိုက်ပါဆက်ပိုက်ပါဆက်ပိုက်ပါဒီဘက်ပတ်တယ်ဒူးလေးကိုပြောရမှာလေမရှိလားလို့မဆက်ပိုက်ပါအာဟုတ်အန်ဇာတော့နေပါတော့အန်ဇာတော့ပါမကဆက်ပိုက်ဖြစ်သွားပြီဗျာနော်ဟိုတို့ရတန်ကိုလီရအောင်ပြန်လို့လို့မရှိပါနော်အဲ့ဒါအားမဆက်ရနော်啊不要。沒必要嘛。嘿,快就不要,快就不要。我沒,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 我ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒါရအောင်ဒါရအောင်ဟောဒါတော့လာရဲ့ဘာမှမလုပ်ဘူးဘာမှမလုပ်ဘူးဘာမှမလုပ်ဘူးဟာကျွန်တော်လိုက်ကြည့်ရမှာကျွန်တော်ကလိုက်ရရုပ်ချိုးလေးလိုက်ဆိုတော့ဟာဟေး
Thank you.
ไปสิบ่ไปสิบ่โกโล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 โก